မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုခါအပြင်ဆိုင်ကလုံးမုံတိုင်းကြောင့်စစ်တွေမြို့နယ်တစ်ခုတည်းမှာတင်လက်ရှိအချိန်ထိရိုဟင်ဂျာ460နီးပါးသေဆုံးခဲ့တယ်လို့ရိုဟင်ဂျာဒုက္ခသည်တွေရဲ့သေဆုံးစီးရင်ကိုလက်တွေ့ကောက်ယူနေသူတွေက RFA ကိုပြောပါတယ်မုံတိုင်းကြောင့်စစ်တွေမြို့နယ်ကရိုဟင်ဂျာဒုက္ခသည်တွေအခုလိုအစုလိုက်ပြုံလိုက်သေဆုံးရတာဟာလူသားမဆန်စွာနေထိုင်ရမှုအသိပညာနှဲပါမှုနဲ့မုံတိုင်းမဝင်ခင်လွတ်လပ်စွာကြိုတင်ရွှေ့ပြောင်းခွင့်မရတာတွေကြောင့်ဖြစ်တယ်လို့ရိုဟင်ဂျာအရေးလှုပ်ရှားသူတွေကပြောပါတယ်ဗြိတိန်ခြေဆိုင်မြန်မာရိုဟင်ဂျာအဖွဲ့ကလည်းဒီရိုဟင်ဂျာတွေသေဆုံးရမှုနဲ့ပတ်သက်လို့မေလ18ရက်ဒီနေ့ရက်စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပြီးရိုဟင်ဂျာတွေဟာမုံတိုင်းမဝင်ခင်ကတည်းကလူသားမဆန်စွာနေထိုင်ခဲ့ရတယ်လို့အဖွဲ့ဥက္ကဋ္ဌဦးထွန်းခင်ကပြောပါတယ်။ရခိုင်ပြည်နယ်ကရိုဟင်ဂျာတွေဟာမြန်မာစစ်တပ်ရဲ့ခွဲခြားဆက်ဆံမှုအောက်မှာနှစ်ပေါင်းများစွာနေထိုင်ခဲ့ရပြီးလူမျိုးတုံးတပ်ဖြတ်မှုကနေအသက်မသေးလွတ်မြောက်လာသူတွေဖြစ်တယ်လို့လည်းသူကဆိုပါတယ်။အခုကြောက်စရာကောင်းတဲ့တဘာဝဘေးဒဏ်ကိုခံစားနေရတာကြောင့်နိုင်ငံတကာအသိုက်အဝန်းအနေနဲ့ရိုဟင်ဂျာတွေအတွက်အရေးပေါ်အကူအညီတွေအမြန်ဆုံးထောက်ပံ့ပေးရမယ်လို့လည်းဦးထွန်းခင်ကပြောပါတယ်။စစ်တွေမျိုးတက်ကြပြင်းစခန်းကရိုဟင်ဂျာဒုက္ခသည်တူကတော့မေလ15ရက်နဲ့16ရက်နှစ်ရက်အတွင်းမှာတင်ရုပ်လောင်130ကိုမြေမြုပ်တင်းကြိုပေးခဲ့တယ်လို့ပြောပါတယ်။130ကမြေမြုပ်တင်းကြိုပေးလိုက်တာပါခင်ဗျာ။အဲ့ဒါကျတော့လုံးဝတိကျပါတယ်။ပြီးတော့ဒီတေပြောင်းကြတော့တရနဲ့30နီးပါးဆိုပြီးတော့ကျွန်တော်တို့လှုပ်ထားတယ်။သူတို့ရော်တာတွေပြောပြကြရပါလို့အဲ့တည်းနေချင်းနေနေတော့နိုင်တယ်များချင်းနေများတော့နိုင်တယ်ဒါပေမဲ့မတိကျသေးဘူး။ဟိုလူတွေကြတော့တယောက်တနေရာစီရောက်နေတယ်ဆိုတော့အဆက်တွေတော့ဖြတ်နေပါတယ်မိတော်တို့တစုနဲ့တစု။ရော်တာကအများကြီးပဲနေရာတော်ရှိတယ်ရော်အဲ့ဒီမှာပဲကျွန်တော်တို့၄ခုကိုတော့ထားနေရာတွေဒါအများကြီးကျွန်တော်တို့နောက်တဲ့တန်းစက်နဲ့နေတဲ့ဆေးရော်ဆင်းကားရော်ဘာဖို့ရှိပါတယ်ခင်ဗျာ။အဲ့ဒီကနေလည်းလုံးတွေတွေးချင်နေတွေးနိုင်ပါတယ်ခင်ဗျာ။အဲ့ဒီရုပ်လောင်းတွေဟာစစ်တွေမြို့နယ်စံပြရွာအမှတ်3အမှတ်6တဲချောင်းရွာပေတာရွာဓားပိုင်အနောက်ရွာစတဲ့ရိုဟင်ဂျာကြီးရွာတွေနဲ့ဒုက္ခသည်စခန်းတွေကတေဆုံးသူတွေဖြစ်တယ်လို့သူကပြောပါတယ်။မုံတိုင်းမဖြစ်ခင်ရက်အနှဲငယ်လိုမှာရခိုင်ပြည်နယ်စစ်ကောင်စီကမုံတိုင်းတရိပ်ပေးမှုနဲ့ကြိုတင်ပြင်ဆင်မှုတွေလုပ်ဖို့သူတို့ကိုအသိပေးခဲ့ပေမဲ့ရွှေပြောင်းရမယ့်အရေးပေါ်စင်တာတွေဟာတခြားသူတွေနဲ့သာပြည့်စုံနေပြီးသူတို့အတွက်နေရာမရှိခဲ့ဘူးလို့ဒါပိုင်ရိုဟင်ဂျာဒုက္ခသည်စခန်းကအသက်25နှစ်အရွယ်ဒုက္ခသည်တူက RFA ကိုပြောပါတယ်ကျန်တော့ခင်ဗျာမှာပေါလင်းနဲ့နီကေလိုထိုင်နေတာပေါ့လေထိုင်ပြီးတော့ကလေးတွေဖာကြီးလူကြီးတွေကိုမသွားနိုင်ပြီးတွေထဲမှာမောပြီးတော့တည်ဆင်းသွားတာပေါ့ဆိုတော့ပဲအင်ဂျီရတဲ့ပြတန်တတိပြတာလေးရှိတယ်ဒါပေမဲ့ပေါလင်းတွေတနေတာမရှိဘူးအဲ့ဒါရင်းမလို့တည်းထိုင်မနေလိုက်တာပေါ့ကျန်တော့ area မှာတော့ cyclone center ဆိုတဲ့နကူပဲရှိတာအဲ့ဒီနကူမှာတော့ red kind တွေဟိုလေ muslim ကအလုံးလုံးဝပြီးအလုံးပြည့်သွားပြီးအခန်းနေတာတော့အဲ့လိုမျိုးပြောင်းစီမွန်တန်းအတွက်ကောက်ပြည့်တဲ့နေတာတော့မရှိဘူးမေလ14ရက်နေ့ကမုံတိုင်းပဟိုချက်စစ်တွေမြို့ကိုဖျက်ဆီးနေချိန်ပင်လယ်ဒီရေနဲ့လေပြင်းတွေတိုက်ခတ်လာတာကြောင့်ဒုက္ခသည်စခန်းမှာနေထိုင်တဲ့ရိုဟင်ဂျာတွေကြောက်လန့်ထွက်ပြေးချိန်မှာတစ်ပင်တွေတစ်ကိုင်းတွေအရှိန်နဲ့ပြန့်လွင့်လာတဲ့သူပြားတွေနဲ့ပြင်းထန်စွာရိုက်မိပြီးအခုလိုထိခိုက်ဒေဆုံးမှုများခဲ့တာလို့လည်းသူကပြောပါတယ်။ဓားပိုင်ရိုဟင်ဂျာဒုက္ခသည်စခန်းမှာဒုက္ခသည်1000ကျော်ရှိနေပြီးသူတို့နေထိုင်တဲ့အဆောင်180ကျော်အနည်း100နီးပါးကပျက်စီးသွားတယ်လို့သူကပြောပါတယ်။မုံတိုင်းကြောင့်ပင်လယ်ဒီပေ30နီးပါးအထိရုတ်တရက်မြင့်တက်လာပြီးဒုက္ခသည်စခန်းကတဲအိမ်တွေအလုံးနီးပါးပင်လယ်ထဲမျောပါသွားတာကြောင့်အခုလိုလူ400ကနေ900နီးပါးအထိသေဆုံးခဲ့တာဖြစ်နိုင်တယ်လို့လေရိုဟင်ဂျာလူမျိုးရေးညွတ်ပေါင်းအဖွဲ့ပူးတွဲတည်ထောင်သူကိုနေဆန်းလွင်ကပြောပါတယ်ဘေးဒဏ်ဒုက္ခသည်စခန်းတစ်ခုထဲမှာနေအိမ်380နီးပါးရှိပေမဲ့မုံတိုင်းအပြီးမှာတော့အိမ်6လုံးသာကျန်နေပြီးယာနဲ့ချီတဲ့လူတွေရောအိမ်တွေရောပျောက်ဆုံးနေတယ်လို့ဆိုပါတယ်ရိုဟင်ဂျာလူမျိုးရေးညွတ်ပေါင်းအဖွဲ့ပူးတွဲတည်ထောင်သူကိုနေဆန်းလွင်ကလက်ရှိသူရရှိထားတဲ့စည်ရင်းအရတေဆုံးသူအရေအတွက်ဟာ900ကျော်လောက်အထိဖြစ်သွားနိုင်တယ်လို့ RFA ကိုပြောပါတယ်ဘီဒေါလို့ခေါ်တဲ့ပေါကတီနောက်ပြီးတော့တာပိုင်အကွက်သုံးအဲဒီနေ့ဒီကမ်တစ်ခုမှာ59ရောက်အဲတေဆုံးတယ်နောက်ပြီးတော့ဘဆာရဆိုတဲ့ကမ်မှာ19ရောက်တေဆုံးတယ်နောက်ဘောတူဖာမှာ32ဦးတေဆုံးတယ်နောက်ပြီးတော့တက်ခဲ့ပြင်းမှာ3ဦးတည်ဆုံးတယ်အဲ့ဒီနေရာမှာအခြားနေရာကနေပြီးတော့တည်ဆုံးသူ10ဦးရဲ့အလောင်းတွေရောက်ရှိလာတယ်ဆိုတော့ဒီ9နေရာမှာပဲ118ဦးတည်ဆုံးတာဒါအတိအကျသိရတယ်ဒါပေမဲ့ဒီ9ခုထဲမှာစည်ရင်မကောက်ရသေးတာတွေလည်းရှိနိုင်တယ်ဆိုတော့ပြောလို့တော့မရဘူးเนาะဒီတက်ပူများမယ်လည်းများနိုင်တယ်အဲ့ဒါကြောင့်ကျန်တဲ့ shift camp ကိုပေါင်းမယ်ဆိုလို့ရှိရင်400ကျော်ဖြစ်နိုင်တယ်900ကျော်လည်းဖြစ်ကောင်းဖြစ်နိုင်တယ်တေဆုံးရိုဟင်ဂျာတွေရဲ့ရုပ်လောင်းတွေဟာမုံတိုင်းဒီရေကြောင့်ပင်လယ်ထဲမျောပါသွားပြီး
အားလုံးကိုကောက်ယူနိုင်မှုခက်ခဲတယ်လို့လည်း RFA ကဆက်သွယ်ခဲ့တဲ့ရိုဟင်ဂျာဒုက္ခသည်နှစ်ဦးကဒီကနေ့ပြောပါတယ် RFA အနေနဲ့တည်ဆုံးတဲ့ရိုဟင်ဂျာဒုက္ခသည်တွေရဲ့စီးရင်အတိအကျရရှိဖို့ဆက်လက်ကြိုးစားနေစေဖြစ်ပါတယ်မေလ16ရက်နေ့ထုတ်စစ်ကောင်စီသတင်းစာတွေမှာတော့စစ်ကောင်စီအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်းစစ်တွေမျိုးကိုမေလ15ရက်နေ့ကတွားရောက်ပြီးငွေကျပ်38,000နဲ့ထောက်ပံ့ရေးပစ္စည်းတွေပေးအပ်ခဲ့တယ်လို့ဖော်ပြပါတယ်စစ်တွေမျိုးကရိုဟင်ဂျာဒူးကတော့မုံတိုင်းတိုက်ပြီး3ရက်ကြာတဲ့အထိအခုညီတွေမရသေးဘူးလို့ RFA ကပြောပါတယ်ဒီရရောက်တော့အခုညီပေးတာတော့မတွေ့ရသေးဘူးဈာလည်းမချသေးဘူးပြောတယ်ကိုပြစီစရင်ကိုလုပ်နေတယ်စင်တာမင်တာတော့အတော်ပင်ပေးနေတယ်ကျွန်တော်အနေနဲ့တော့ဈာလည်းမချသေးဘူးဒါနေကလည်းအကောက်ကျတယ်ပြီးလို့ချင်းသူတို့ကိုလာရောမှာသွားပြီးတော့သူတို့အင်းပြီးတော့ညီဖို့ဆက်တာလည်းမရှိဘူးပြင်းနေတယ်အိမ်ကလုံးဝပြစီသွားတဲ့လူတွေဈာလို့ချင်းလေလမ်းဘေးနားမှာယာယီတာပိုလီနဲ့ရှယ်တာတွေလုပ်ပြီးတော့နေနေကြတယ်သူတို့အထွေကဆက်တာတွေလုပ်မယ်ပြီးလို့ချင်းဆက်တဲ့အခါကရန်ရိုဟင်ဂျာတွေအစုလိုက်အပြုံလိုက်တည်ဆုံမှုနဲ့ကူညီကယ်ဆယ်ရေးအခြေအနေတွေသိရဖို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကို RFA ကဒီကနေ့ဖုံးဖော်ခဲ့ပေမဲ့ဖုံးမကင်ပါဘူးရိုဟင်ဂျာတွေကိုစစ်တပ်ကဆယ်စုနှစ်တစုကြာပိတ်လောင်ထားခဲ့တာကြောင့်တဘာဝဘေးကျရောက်ချိန်မှာအခုလိုအစုလိုက်အပြုံလိုက်တည်ဆုံခဲ့ရတာလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ရိုဟင်ဂျာအရေးအကြံပေးအဖွဲ့ဝင်ဦးအောင်ကျော်မိုးကပြောပါတယ်ရှင်ပြောင်းသွားလာနေထိုင်နေတဲ့တအားလို့ရှင်ဒုက္ခသည်တွေပဲဖြစ်ဖြစ်ဒီ internally displaced IDP လို့ခေါ်တဲ့လူတွေကပူပြီးဒီတိရှလွေတဲ့အခြေအနေမှာရှိတယ်ပေါ့တခုပေါ့နော်ဒုတိယတခုကဒီလူတွေကိုသွားလာမှုတွေအကုန်ကန့်သတ်ထားတဲ့ခါကျတော့ဒီဘဲမှသူတို့ဒီဘေးကင်းရကိုအချိန်မီမထွက်သွားနိုင်ကြဘူးပေါ့နော်ဆိုတော့အရင်တုန်းကစေစွန်းနှစ်တခုကြာပိတ်လောင်ထားတဲ့ဒီဒုက္ခစခန်းတွေမှာပိတ်လောင်ထားတဲ့ဟာတွေရဲ့ဒါသက်ရောက်မှုလို့ပဲကျွန်တော်တို့ကသတ်မှတ်လို့ရတာပေါ့လေနော်ရခိုင်ပြည်နယ်မှာ2012လူမျိုးရေးပဋိပက္ခနဲ့2019စစ်တပ်နဲ့မြေရှင်လင်းရေးတွေကြောင့်စစ်တွေမျိုးအနောက်ဘက်ကတက်ကြွေပြင်းဓာပိုင်တဲချောင်းအုံတော်ကြီးအဆရှိတဲ့ဒုက္ခသည်စခန်း73ခုမှာရိုဟင်ဂျာဒုက္ခသည်32,000ခိုလုံနေပါတယ်။တပြည်နယ်လုံးမှာတော့ရိုဟင်ဂျာစခန်း22ခုရှိပြီးဒုက္ခသည်24,000ကျော်ရှိနေပါတယ်။မုံတိုင်းကြောင့်လူ400ကျော်သေဆုံးခဲ့တာဟာစစ်တွေမျိုးနယ်တစ်ခုတည်းကသာဖြစ်ပြီးရိုဟင်ဂျာကြေးရွာနဲ့ဒုက္ခသည်စခန်းတွေရှိနေတဲ့ပုံနာကျွန်းဘူးတီတောင်နဲ့မောင်တော်မြို့ကအခြေအနေတွေကိုအတိအကျမသိရသေးပါဘူး။ RFA ကဘူးတီတောင်နဲ့မောင်တော်မြို့တွေကဒေသခံရိုဟင်ဂျာ6ဦးလောက်ကိုဒီကနေ့စ조사ဆက်သွယ်ခဲ့ပေမဲ့ဖုန်းလိုင်းတွေပြတ်တောက်နေတာကြောင့်ဆက်သွယ်လို့မရခဲ့ပါဘူး။အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာမှုနဲ့ဘေးအန္တရာယ်ဆိုင်ရာဝန်ကြီးဌာနကမိုးခါမုန်တိုင်းကြောင့်ရိုဟင်ဂျာတွေအပါအဝင်နိုင်ငံတော်မှာလူ435ဦးသေဆုံးခဲ့ကြောင်းမေလ16ရက်မနေ့ကထုတ်ပြန်ထားပါတယ်။ကျမအေးမော်မနှဝင်းနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။